อาตนาโรนิณณท่องนายางาเซชินิก็จะได้กระทั่งตัวอย่างคนเสด็จชาวคุณีนัดเอาลาซันนี่นัดเอาสลิกุณีนิวบิมาลานัดเสด็จตรงเนี่ยมาในใดในตาจีใช้ตาสามยูเนนัดเสด็จแล้วเดียวดันในยูดันธรรมายูด้วยเสียงเจ็บบาปิโลอดี เดี๋ยวจะโกจิมีเอาเดียวดันในยุนันธรรมายุบูรพุสันิยาเปรอะจูดามาตะเป็นขันนาไหนนับเพื่อต้องมีแบบมีอาหมู่ทาวิอุ่นดีต่อเอเอฟชูตาจอมินเทจอมยูเซพิอองโจกรีวอสตูมีดาสุเนี่ยอุบลินดอบชิบชิวเซนตา มองเหม็นขังกูแต่มีมัจจเทอุมีดาสุโรอีอเวดาดานะธรรมดานะเพียบเพียบหัวใจอดอชนิกบาลเนี่ยไม่ได้เดียวอาจารย์ดีดนาดอทีนี้เนี่ยธรรมะเป็นขันธ์กูเสพนอเด็กเห็นสนามยาพิยาอีมหากรุณาของกูอายุยืนกว่าตีจูเฟสโซอดอ วันนั้นบรรณามาอดีตกาถาโกยุสุปุโสจิมเชสันติญาญาโยกับบังกอดีฮิบิอัมเปมียังกาลังกรอนโดดีดูกระรานิเคระกระโดโลกาฮิดายานาโทนโมมากรุณิกาตาตาตาโยนาโทวินิยามยาสวาตัดเดวาอิ ฉันนาสีบาลโลลาดองดากงบองคาเดพีนาธามีญาจิสินดอมยาพยาดีกับบังกอดีฮิบิกรีกับว่าเยดเวดินชาดูพีนอเลอาเบมีอันเยดเวดัยตาพบยาจิงอาเมสวานัยมาโดกาลังเลียดินเชยตินิกว่าสิจารุกาลบัลโล โลกาหิตายตาดาโลกาอิจูสิวาโลกาอดีตโลกาเรนิอุสาอันเดชเลเองาไม่ได้จีมาดมีดานินเดทาสันิสุญญิหูเจดีท้าเวงาด้วยสุลงเคยโนมุโรโกกรองดอกพยาพิยันยิ่งจูโกอาจุดอมุยาดีพิเว เคระเลเชมยาโลอัตเตสงเลยนโลเสวังกุโรอิเปมันยันโตกระดอบวะดานันเจงพมยาสวาโยดอมุเกียชาลีบีมหากรุณีกัตตัตเดวามยาเยวัตตาเกตุตนาชิกิมหากรุณาเซมเชดอมุโตตัตตานาตัตตาวินยามยาสวาตัตตวาอิ ฉันนาสีบาลโลลาดองดากงบองคาเดพีนาธามีญาทุสินดอมยาพยาอานโมยุติปยองโยมังโอลิโอวิกรอยโยจูสิโคจินดีอัตุเบเวดูสินสิมาดุยพิบาสีเดดี ชนิดกบาลเนี่ยมิตรตาเดียอารมณ์ดีใจได้ชนิดกบาลเยอะเช่นนี้กูลีลาต้องได้ชี้เด่นเนี่ยกบาลสวดีมาอดีกาลูดามยาลูดามยาเยสิ่งนี้ตัวเราได้กูลีลาต้องได้ชี้เจ จีเดนเนี่ยถ้าว่าเราเนี่ยดูได้เนี่ยสิ่งนี้สิ่งเช่นนี้สิ่งนี้ตัวเราได้ฮะมีดูมีปงสีเดียสุราบุนั่งมาสีเดียกบามาสีเดียนั่งกันก็เยอะอันนี้ทารีตคือตุดีตนาพิบีช่องงงลีลาจีเดนเนี่ยจะทำยังอาพิจิเมสุรุษิ ฉันนี่ก็ว่าฮะตัวเดียร์อะไรนั่งงานนี้เด็กชายมีอาบยาลาบี
เสียดกามะลุญญ์ผู้จูบันนี่แหละနိုင်ငံนี่แหละโตแต่ญาปญาลาเลยลูกทีลูกပြောနိုင်ငံนั้นနိုင်ငံนั้นလူမျိုးတိုင်းလူမျိုးတိုင်းဟာโตแต่ฉีบွားကိုဆိုတာကိုနေ့စဉ်နဲ့အများကြိုးစားလာကြလူသားတွေရဲ့အတုံးဆောင်ပစ္စည်းတွေဆိုတာလဲတနေ့တစ်ခြား ญาปญาล่ะญาမနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့စဉ်ရင်သုံးသပ်ကြည့်ရင်ပဲလူသုံးကုန်ပစ္စည်းတွေရဲ့တိုးတက်များပြားလာမှုဟာအလွန်ထင်ရှားလာလူတိုင်းလူတိုင်းလိုအပ်ချက်တွေဖြစ်ဆက်ဖို့ဆိုပြီးလုပ်ငန်းတွေလုပ်ကြရတယ်တိုးတက်လာတာဟာရုပ်ပိုင်းဆိုင်ရာတိုးတက်မှုတွေဟာမကောင်းဘူးလားလို့ဆိုကောင်းပါလူတွေဟာ ตวายลายนี้ถ่ายมาตะตองตะตองตะตาชื่อล่ะจ้ะเสร็จได้ยี้ฤแลลွယ်กู้ล่ะจ้ะตะเพ็ดก็จิ้มเลยสรุษิญโตตะลาได้เฉยนี้ตะคู่ชุบป้ายสัญญาโตตะหมู่อ่ะอลนเหมียนเนี่ยอหุเนี่ยโตตะนี่ลูกฤเยอะต้องซวยปิสิฤาณีเซนซ้าโหนีเยญะตามะกะ လူတွေမှာမရှိမဖြစ်ဆိုတဲ့ပစ္စည်းတွေဟာတနေ့တခြားပေါ်များလာတယ်နော်ရှင်းတော့ကတော့မရှိမဖြစ်ဆိုတာဟာစားစရာရယ်ဝတ်စရာရယ်နေစရာရယ်မကျမ်းမမာရယ်ဆေးဝါးဒါစာလို့ဒီ၄မျိုးလောက်သာလူတွေမှာမရှိမဖြစ်ဆိုတာမျိုးရှိအခုကစားစရာရှိပြီးတဲ့နောက်မှလည်းမလုံလောက်သေးဘူးနေစရာရှိပြီးတဲ့နောက်မှလည်းမလုံလောက်သေးဘူး ဝတ်စရာရှိပြီးတဲ့နောက်မှလည်းမလုံလောက်သေးဘူးမကြမ်းမမာဆေးဝါးဒါစာကုစားဖို့ရှိုံနဲ့လည်းမလုံလောက်သေးဘူးလောကမှာခင်မီတိုးတက်လာတဲ့လူသုံးကုန်ပစ္စည်းဆိုတာတွေနဲ့လူတွေဟာမရှိမဖြစ်ပစ္စည်းတွေတော်တော်များများပြားလာများပြားလာသည့်နဲ့အမြလူတွေဟာနေ့စဉ်နဲ့အမြပုံမှုပြီးတော့အလုပ်တွေလုပ်လာကြ လုံလာကြသည့်အတွက်ကြောင့်ကျောပန်းအထုတ်မှုတွေများပြားလာပြီးချမ်းသာတဲ့လူတွေကအလွယ်တကူလူသုံးပုံပစ္စည်းတွေမရှိမဖြစ်ပစ္စည်းတွေရနိုင်တော့လဲမဖြစ်စေနိုင်သေးတဲ့ဆင်းရဲမွဲတေတဲ့ပုံကုမျိုးတွေကြတော့လက်လက်မမီတာမျိုးရှိလား ဆိုလိုတာကဆင်းရဲသူနဲ့ချမ်းသာသူကွာဟချက်တဖြည်းဖြည်းကြီးမားလာတယ်ဆင်းရဲသူနဲ့ချမ်းသာသူတို့ရဲ့နှစ်ဦးကြားမှာကြီးမားတဲ့ဝေပြာချာနာမှုကြီးကက်ပ်လို့ခေါ်တဲ့ဟာပေါ့နော်အဲ့ဒါကြီးဟာကြီးမားလာတယ်ပေါ့ အဲ့ဒီကြီးမားလာတာကိုအကြောင်းပြုပြီးတော့ယနေ့ကဘာမှာချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေနဲ့ဆင်းရဲမွဲတေတဲ့ပုဂ္ဂိုလ်တွေဆင်းရဲမွဲတေတဲ့ပုဂ္ဂိုလ်ကအများစုချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ကအနည်းစုအဲ့တော့ဆင်းရဲမွဲတေတဲ့ပုဂ္ဂိုလ်ကသူများတကာလို့ချမ်းသာဖို့ဆိုတဲ့ လူချင်းဆန္ဒတွေမပြည့်ဝပဲနဲ့ပို့ပို့ပြီးတော့လူချင်းမှုတွေအကောင်းလာအဲ့ဒီလူချင်းမှုရဲ့နောက်ွယ်မှာဘာတွေဆက်တိုက်ဖြစ်လာတော့ဆိုလူချင်းနာမရသည့်အတွက်ကြောင့်စိတ်ဖြစည်းခံစားမှုတွေဖြစ်ပေါ်လာမလိုမုန်းတီးတဲ့ရှင်တွင်းခံစားမှုအမုန်းတရားတွေလည်းပဲ ကိုယ်ကိုယ်မုန်းတာကအစမလိုမုန်းတာမှုတွေဆိုတဲ့ဒေါသတရားတွေကလည်းပဲကြီးပွားလာကြီးထွားလာလောဘကြီးလာတာနဲ့အမြဒေါသဆိုတာလည်းကြီးထွားလာအေးလောကကြီးမှာဒါသဘာဝတရားပဲလောဘတွေကြီးလာလို့လောဘရဲ့အလိုချက်မဖြစ်စေနိုင်ဘူးဆိုလို့ရှင် ဒေါသဆိုတာမျိုးဟာဖြစ်ပေါ်လာမြဲတာဖြစ်တယ်ပေါ့
เอริဖြစ်ပေါ်လာတဲ့ဒေါသတရားတွေကြောင့်ငြိမ်းချမ်းမှုကတဖြည်းဖြည်းရှုပ်လျော့ပြပြလာပြီလူတွေရဲ့အနည်းငယ်မှုငြိမ်းချမ်းမှုဆိုတာဟာရှောပါပြီးတော့လာအနည်းရေပေါ်များလာတယ်ကမ္ဘာလောကကြီးမှာရှားဆိုးမှုတွေတဖြည်းဖြည်းထူပြောလာ เสียดูเนี่ยฉันน่ะดูกว่า Lova chitwa mu chipola, toda deha, now soyani, pala dad. Kawaji and yenya mu piasi bido. Ani eri nechon do la chaya. Da loka ye psisin. Kanile eri atuim yogu. Dreamy in the jar. Dreamy in the yadi dreja. Ti chima lare, guahaja chi de ku. Nanganagama Amyamian Shire Bogorega, Chimare, Quachaja Chigo, Shovase Vosobiro, Simajeti Chabiro, Song Yaja, Poverty Alleviations, Same Wede Mu Pabia Ye Sobiro, Chuba Atomuri Lola, Dipiatanari, Shemo Ero Same Wede Mu Pabia Ye, Chosa Atomu. Madama Luade Chepjede Todo Songye Pong Songye Niga Chana Jawa do net same way day to day. Dinu ye qua chaje qua hardly that checko. Pahane Pongu Lope Male so that Siman Jagano along ye cheated Siman Jetaku. มาเยเนี่ยสิมันเจ็ดเนี่ยลงมั้ยสมมุติมันกันเนี่ยอยู่เยเจ็ดเนี่ยทะเพียๆยอบ้าตัวได้นี้สนิทดิหลุไรหลุไรสาวนีนี่สิ้นปีละอ๋อหลุไรหลุไรจำมาเยด้วยผู้ลงละอ๋อบะเพศสงเนี่ยปกปู่ฤาหามีตาสุบัวมาปี้สงละอ๋อลงจงละอ๋อ สุรามิ้วหาฉันน่ะได้ปกปู่ฤาบาปาวินพี่တော့နိုင်ငံအုပ်ချုပ်တဲ့အစိုးရတွေကပါဝိုင်းဝန်းပြီးတော့မေတ္တာတရားလွှမ်းခြုံထားမယ်ကရုဏာတရားအခြေခံထားပြီးတော့ဆောင်ရွက်မယ်ဆိုလို့ရှင်ဒီကွာဟာချက်ကြီးဟာကြောင်းမဲ့ဖွဲ့ရာကောင်းတဲ့ဘေးဆိုးကြီးတစ်ခုလို့ มายောက်เสียเว้นเนี่ยอศีปีชုံးมวยตั้วไปกว่าชะหนีดอเลยเว้ยโทแก้ตัวกว่าหะชานาหนีดอเลยเว้ยตะอุเนี่ยตะอุเลยต้วญญีญาญาเวขันษาตัดลาไปဆိုလို့ရှင်တော့ဆင်းရဲဒုက္ခတွေကလွတ်မြောက်ပြီးအဆင်ပြေပြီးငြိမ်းချမ်းတဲ့ကဘာမျိုးဖြစ်လာမှာလို့မျှော်လင့်ရ ดาဖြင့်အဲ့ဒီကွာဟချက်တွေကိုဖြစ်စေနိုင်ဖို့လို့ဆိုတာဟာအရေးကြီးဆုံးကတော့လောကလူတွေရဲ့ပစ္စည်းတွေကိုအကုန်ဖြည့်ပြေုံနဲ့လုံလောက်သလားဆိုမလုံလောက်ဘူးတရားလောဘဆိုတာအဆုံးသတ်တယ်လို့မရှိဘူးချမ်းသာတဲ့လူကလည်းပိုချမ်းသာခြင်းနဲ့ဆင်းရဲတဲ့လူကလည်းချမ်းသာခြင်းနဲ့ချမ်းသာလာလို့ရှိရင် โลภะหายัดตั้นตัวมะล่ะสมยัดตั้นมุทีเรติโปชูฉันนาบ่เวชูซัมตระวาริยะสันนะโกะทุกขิทุกขังปัตตยติเสียเรปกโกะก็แลทุกขะโหมျ่อเล่นน่ะเวทุกขะย้อมนี่เรปกโกะก็ทุกขะโหมျ่อเล่นเนทุกขิเป็นย่อปิไอ้สัตติฉันนาทุกขะยาถาเรปกโกะก็ Popo Chanabo Mjolene, no Ulonga Mjolene, the Pugurichi.
เอริมยอลินเจติมะภิเสยไนบูဆိုလို့ရှင်တော့လောကကြီးဟာဆင်းရဲတွင်ကိုကဘာကြီးဟာ၆ကဘာကြီးတွင်ကြာရောက်ပြီးတော့ငြိမ်းချမ်းမှုတွေရိုးရွင်းပျက်စီးလို့တခဏတောင်များကြုံရတဲ့လူဘဝကြီးဟာအတိတ်ကိမဲ့ပြီးဆင်းရဲဒုက္ခနဲ့ကြုံသွားနိုင်တယ်ပေါ့အဲ့ဒါကိုဖြည့်ရှင်းနိုင်တဲ့ အခြေခံအစားတဲ့တခုရီတော့နိလန်းဟာမေတ္တာတရားပဲဖြစ်တယ်။ချမ်းသာတဲ့ပုဂ္ဂိုလ်ကလည်းဆင်းရဲတဲ့ပုဂ္ဂိုလ်တွေပေါ်မှာမေတ္တာထားနိုင်မယ်။မေတ္တာဆင်းရဲသားတွေကလည်းချမ်းသာတဲ့ပုဂ္ဂိုလ်တွေပေါ်မှာမေတ္တာထားနိုင်မယ်။တဦးနဲ့တဦးဒီနှစ်ခုချာအလွန်ကွာဟနေတဲ့ချီးမားလာတဲ့ခက်ကြီးကို မေတ္တာနဲ့ဖြည့်ဆည်းပြီးပေါင်းကူးတရားလှုပ်လိုက်မယ်ဆိုရင်မေတ္တာပေါင်းကူးနဲ့ကူးထားမယ်ဆိုရင်အပြာလာနားလည်မှုတွေနဲ့ချမ်းသာတဲ့လူကိုမြှီပြီးတော့ဆင်းရဲတဲ့လူကလည်းစာဝတ်နေပြည့်စုံလာမယ်ဆင်းရဲတဲ့လူကချမ်းသာတဲ့လူကိုမြှီပြီးတော့ပြည့်စုံလာသလိုပဲချမ်းသာတဲ့လူကလည်းဆင်းရဲတဲ့ပုဂ္ဂိုလ်တွေနဲ့လက်တွဲညီညာလောကရာသဖြင့်မိမိတို့ရဲ့ချမ်းသာကြွယ်ဝမှုဟာ တို့တက်လာမှာဖြစ်တယ်တုံးနဲ့တူမေတ္တာခြင်းဖလဲပြီးတော့လက်တွဲညီညာသွားမယ်ဆိုရင်အစမပြေတဲ့ကဘာကြီးအနေအမြင့်ဖြစ်နေတဲ့ကဘာကြီးဟာငြင်းချမ်းသာယာလာနိုင်တယ်လို့ဆိုတာဟာယုံမှားမရှိအောင်မြင်ကြည့်ပွားနိုင်ဒီနိမတစ်ပါးတစ်ပါးတခြားနေ့တွေနဲ့ဖြည့်ရှင်းမယ်ဆိုလို့ရှင် ไซเดเฟ่หลุดขอได้มันเหมี่ยวลิ้นเนี่ยแบบกะอเฉนีซูริผิดปอนละไหนเบ็ดด้วยซูโจหลุดโกเหมี่ยวมั้นเนี่ยสีก็ไม่ผิดล่ะมันเหมี่ยวมั้นเนี่ยอะไรอ่ะผิดปอนละแล้วกะหลูริหาก้าวเนหลุสีมันเจ็ดฉะไล่ตาเอริสีมันเจ็ดจอกปูพี่รอซูละได้อณีทาမျိုးริไซเดเฟ่ဆိုတာဖြစ်တာ มันก็ได้มั้ยสกาပြောရင်းเนี่ยบาตะคู่จ้าอ่ะတော့ဆိုနိုင်ငံတနိုင်ငံမှာจွတ်တီများပြာတောင်းကျမ်းလာတဲ့အခါကျจွတ်နေနေရေးဆိုတဲ့စီမံချက်တစ်ခုချလိုက်จွတ်နေနေရေးစီမံချက်ဘာလို့တော့ဆိုဘယ်သူပဲဖြစ်ဖြစ် จั่วอมีตมีย่าออกชาနိုင်လို့ရှင်အဲ့ဒီပုဂ္ဂိုလ်ထိုက်တဲ့နဲ့ဆူချจั่วအမီကိုစီမံချက်ချတဲ့အစိုးရဝယ်တယ်ပေါ့จั่วပြပြအောင်လုပ်တာအမှန်တော့จั่วတတ်လို့မပြောจั่วအမီကိုလာပြီးတော့ပေးနိုင်တယ်จั่วတကောင်ဘယ်လောက်နှုံးနဲ့ဆိုတာမျိုးပေါ့จั่วအမီလေးကိုလာပြီးတော့ပြမယ်ဆိုလို့ရှင်စုမိချတယ် จั่วติป้าเปี่ยวตัวอ๋อสีมันน่ะเว้ยสีมันเนาะสีบัวเอ้ยตะมาก็บ่าลุ่ดตนซื่อตะเนี่ยมาจั่วติมวยพี่รออมีโกဖြတ်ဖြတ်ပြီးတော့ยาวเว้ยเนาะอมีดิဖြတ်ဖြတ်ပြီးတော့ลาปို့ได้อาการจะตุ่นไหนงานจั่วก็ 20မျိုးရေးလောက်တလို့ဖြစ်သွားတယ်။ဒါကိုစိုက်တဲ့ဖက်လို့ခေါ်တယ်။လုံတုံးကတော့ကြွက်ပပြောင်အောင်ဆိုပြီးလူတိုင်းလူတိုင်းကြွက်ရှာကြွက်ကိုတက်ကြွက်အမီကိုလာပို့ဒီလိုလုပ်ရတာနေပြီးတော့ကြွက်မွေးပြီးတော့ကြွက်အမီကိုဖြတ်ရောင်းတဲ့လူနဲ့ကြုံတဲ့အခါကျတော့အဲ့ဒီနိုင်ငံဟာကြွက်တည်းဟာမနိုင်မနှင်းဖြစ်ရောများတော့အဲ့ဒါကိုဘေးအတွက်ဆိုးချိုးလို့ခေါ်တယ် စီမံချက်တစ်ခုကအင်မတန်မှဆင်းစားရတယ်။ကဘာဦးကာလာတုန်းကပစ္စည်းဥစ္စာမရှိတဲ့ပုဂ္ဂိုလ်တွေကိုတပည့်အုပ်ချုပ်တဲ့ဘုရင်တွေကအစဉ်လာရဆင်းရဲတဲ့ပုဂ္ဂိုလ်တွေကိုသိပ်ပြီးတော့ချမ်းသာတဲ့လူတွေနဲ့ကွာဟမသွားအောင်စာဝတ်နေပြေးလဲအောင်ဆိုပြီးတော့ထောက်ပံ့ခြင်းကိုပေးလိရှိကြ။အဲ့ဒီထောက်ပံ့ငွေပေးတဲ့ ပေးကမှုကြီးကိုဘုရင်ကရပ်ဆိုင်းပြလိုက်တဲ့အခါကျတော့ဘာဖြစ်လဲလို့ဆိုတော့ငါကိုပေးနေကြပေးနေတဲ့အခါမှာဆင်းရဲတဲ့ပုဂ္ဂိုလ်သိပ်မရှိဘူးဘုရင်စီကအထောက်ပံ့ရနေသည့်အတွက်ကြောင့်စာဝတ်နေပြလဲနေကြ
เอ๊ะทับบันเนี่ยงวยจีริโกยัดใส่ในเดคาจาเสียเลยปกุริกาสาวนี่ไม่เป็นไม่สมเพลละเพลละเราว่าวันเนี่ยสานิจาเลยปกุริปอมามะนาลุสิติมียาปิอาลาบิโรเด็กจะใส่โคอยู่มุสุเลยพอเทมุสุเลยอะไรนาดานะโคมุกิสาจิฮะตัวว่าจุลมปิวละฉันอะไรปกุริเอปิสิโกโคอยู่เลยสุเล ชาโซมูตะคูสัตเต็มพี่รอจุลนล่ะแล้วเดินเราได้จากว่ามาเล่าดีด้วยจ้ะที่โคมูสุราปอล่ะปอล่ะเรียกคำว่าเพียงนี้อ่ะเอ๊ะพระเจ้าโคเลยพันปีเราเสียเสียละนึกว่าเราโคมูมาปอเป็นกว่าเทงเงียมามาเทงแม่เนี่ยโคมูปอล่ะเรียกคำว่าพระเจ้าโคเราสุราไม่รอ สาวนี่ไม่เปลี่ยนเลยลูกโคระบาลสุดตู้นี่เนี่ยเราที่เขาสาวนี่เปลี่ยนเลยตัวเองโคมาไม่หอบผู้ลูกที่ลูกดูเลยช่วยอยู่ไปดูเลยเอริพยัตนาบาลเนี่ยเพี้ยนไหลตรงส่วนโคเรลูกพันบีเราน่าเมียมาโคเนสาวนี่เปลี่ยนส่วนเป็นยังไงเอริจ้าเราไม่รอทุกปีเลย ที่พี่ตั้งน่ะเอ็ดวาวิลุทธิ์น่ะพี่อาจารย์ได้บอกกูเรื่องการเปลี่ยนผิดดูโคลุสุชาเรลุที่เปลี่ยนผิดต่อเนาะงานเล็กโคมันตัวเล็กโคมันเนี่ยส่วนตะโคริมีอะไรพี่เองก็คุยสุชาเรลุดูเรื่องสิ่งที่มาเปลี่ยนผิดต่อน้ำมันเหลือแต่ข้าจะเราเปิดเทสโซจูสุดละผิดละผิดเช่นนี้ไม่ยากหรอก เพื่อเช่นเราไม่อยากรู้ถ้าลองตรีท้าจะก้าวในกิจสารคือในงานต่างๆมาดาวแต่บางท่านในเนี่ยยิ่งใหญ่ยิ่งลุ่มฟุ้งสูบีรอดแต่ในการสวยเนี่ยแต่บางในเนี่ยยิ่งใหญ่ยิ่งลุ่มเด็กค่ะตัวรู้กูคุยยิ่งปีไรเด็กจันเนี่ยปกุริเอสิเทมาเป็นลุ่มปาริเพี้ยนละ อ่ะคนยืดยิ้มยามยาตัวแต่เนี่ยสวยไก่เนี่ยแต่บางนี่ก็แล้วเนี่ยชาเมียนยามแม่ส่วนคนยืดยาละจันเนี่ยลุยเสียเทียมาเป็นลูกพี่ดูสิแต่บางลูกสาวเองเช่นจีวาเนี่ยลูกที่ลูกเทียนตัวถ้ากูพีดเรศโซจูลูกคอเลยเนาะแล้วนั่นสัญญาจะเอาเนี่ยแล้วถ้ากูลูกวิสุรุษีตัวสิเทียมาพีกันลุยเอ็มยามมาว่าพี่ เฮ้ตบงลบีแล้วเนี่ยชาอะไรลูกเชนเนาะดีจ้าบ่ได้เนี่ยการเนี่ยสิว่าเอาซะพี่วิวว่ายามาซะลูกเรียนสิ่งที่มาพี่ตบงลบเชนเนี่ยสิเปล่าถ้าเด็กเก็บเสียทำอยู่หรือพี่ละเด็กน้องก็ใส่เด็กเพื่อนลูกคอเลยเอร่ามีอยู่เนี่ยน้าจะไปมาพี่เชื่อไหมสูรุษีที่พี่ตั้งนานมาส่งในเนี่ย พี่ตั้งนานจิตคือเส้นบัวเส้นแก่เส้นแก่เนี่ยพี่บอกอะไรได้ถ้าจะบอกจุดเด่นเราเด่นเนี่ยกิจสารีฮะจุดเด่นเราพี่รู้ลองกูตรีท้าพี่รู้ใส่เด็กเฟรมแบบเช่าซีมันสองเยี่ยมมาจะมีอย่างนั้นหรือมีอย่างนั้นไหมเดี๋ยวจะจุดดีมวยหลังจากเอร่ามีที่ซีมันเกี่ยมีว่าลองกูตรีท้าแบบซีมันเกี่ยมีไหมน้องเสด็จไปพับเช่นล้านในนั่นเลย ถ้าลูกยิ่งพับเช่นล้านในนั่นเลยสุดเลยเช่นล้านในเนี่ยเชนีรีเยอะแยะก็เส้นยันต้องได้ปีมาด้านนี้แล้วงั้นเด็กคือสิมันเจ็ดเด็กคือชาอ่ะพี่แล้วเด็กคือชาไปสองยันไล่ด้านนี้เด็กใหญ่เนี่ยพี่รู้ไม่ยากเลยอันนี้ทำอยู่เด็กคือบีเด็กคือบีเด็กคือน้องกันนี่เด็ดละถ้าเด็กคือพี่ไล่ด้านนี้น้องเด็กคือว่าเด็ดละน้องเด็กคือพี่ไล่ด้านนี้เด็ดละเนาะ จะมาอีพี่เนี่ยดีเป็นมูดได้ไม่ใช่เว้นเนี่ยอ่านแล้วเลยโยกาเด็กคู่โตเลยซีดมิวพอเท่าไรเอริซีเต่าเด็กค่ะซีก็ใส่เด็กเพื่อที่จะโยกาเด็กคู่ทักเว้นแล้วเนี่ยน้องซีดมิวทักพอยาบยามีเอรีน้องซีมาเลยใส่เด็กเพื่อชีเด็กค่ะจ้ารอโยกาเด็กมิวทักเช่นแล้วเนี่ยน้องซีดมิวพอยาบยามีเอ้อ สิพอยยอกาปอยสิยอกาปอไลสิพอไลยอกาปอไลสิพอไลเนี่ย
Sine yoga ha, piran lai dan kazani de, ane tham yu yau to. Ma piao nai ne, ane tham yu pshit to. No. Dajamulu suja de, kuta jin ne, kagwe jin ha, kao ne. Ma pshit ke nga, jyotin biro. Chama yi pinyari, pita lu, pshit la ma kuza jin ha, saite pe de go, pshit po se, pek ko ta de lu. ยัตนาฤาโกไผ่ขอท้าดุผิดตะเด้ซื่อเอวันมาตริท้าเสียกาวเนี่ยฉะตะคู่เปาะฉะนี้กบามาตะแกผีศีลุอมาไม่ရှိတဲ့ผีศีลนี่ก็တော့เมตตาเตียาပဲဖြစ်တယ်ပေါ့အကယ်၍လူသားတိုင်းလူသားတိုင်းเมตตาเตียาအခိုင်အမာထားနိုင်ကြမယ်ဆိုရင်ဘာပြဿနာမှတက်လာစရာအကြောင်းရှိဘူးဒါကြောင့်မို့ เมตตาเตียาကိုခြေခံထားပြီးတော့ဖြည့်ရှင်မှုအမုန်းတရားတွေကိုလျှော့ချဖို့အမုန်းတရားတွေကိုလျှော့ချဖို့အတွက်လောဘတွေကိုလည်းလျှော့ချဖို့အားလုံးလောကကြီးမှာလူတိုင်းလူတိုင်းဟာတဘောကတခဏပဲနေကြတာအားလုံးဟာကိုယ်ပိုင်တဲ့ပစ္စည်းတွေဟာလည်းပဲတခဏပဲပိုင်ဆိုင်ကြတယ်ကိုယ့်ရှိကကိုယ့်ရဲ့ဘိုးဘွားမိဘတွေ သူတို့ရှာဖွေစုဆောင်းထားခဲ့တယ်သူတို့ပိုင်ဆိုင်တဲ့မြေတွေယာတွေခြံတွေတိုက်တာတွေရွှေတွေငွေတွေအားလုံးဟာအမွေပေးပြီးတော့ကြောက်ွက်သွားကြတာတွေကြီးပဲအကုန်အဲ့ဒီသဘောတရားတွေကိုဆင်ញင်စဉ်းစားပြီးမိမိရရှိလာတဲ့ပစ္စည်းဥစ္စာတွေပေါ်မှာမေတ္တာတရားနဲ့အများအတွက်သုံးချမယ်အများကလည်းပဲ သူတို့ကြိုးစားလို့သူတို့လုံလောက်ဝေးရတဲ့သူတို့ရဲ့ကောင်းမွန်တဲ့ကံတရားတွေကြောင့်ကုသိုလ်ကောင်းမှုတစ်ချိန်ကလုံးခဲ့ကြလို့အကျိုးပေးတာတို့တွေမနာလို့မရှုစိတ်ဖြစ်เสียမလို့သူတို့ရဲ့သူတို့ကိုမိခိုပြီးသူတို့ရဲ့အကျိုးစီးပွားကိုတို့တွေဆောင်ရွက်ရင်းနဲ့တို့ရဲ့ဆောင်ဝတ်နေရည်နဲ့ပြည်လည်မယ်လို့ ဆင်းရဲသူများကလည်ဒီလိုစိတ်ထဲမှာမေတ္တာထားချမ်းသာတဲ့လူတွေကလည်းတို့ရလာတဲ့ပစ္စည်းဟာအများအတွက်ဖြစ်စေမယ်လိုအပ်တဲ့ပုဂ္ဂိုလ်တွေကိုဖြည့်ဆည်းပေးမယ်ဆိုတဲ့မေတ္တာထားအဲ့ဒီလိုမေတ္တာထားပြီးတော့အပြန်အလှန်လက်တွဲညီညာကုစားသွားကြမယ်ဆိုလို့ရှင်ဘဝခရီးရဲ့မညီညာမှုတွေအဖို့အထစ်တွေအားလုံးပြေချောသွားမှာဒါဖြစ်တယ်ပေါ့ เมตตาဆိုတဲ့ပေါင်းကူဘလောက်ပဲကြီးမားတဲ့ကွာခြားချက်ကြီးပဲဖြစ်ဖြစ်ဘလောက်ပဲနှဲ့ဆိုင်တဲ့ချောက်ကပါးကြီးပဲဖြစ်ဖြစ်မေတ္တာပေါင်းကူတရားနဲ့ကုသိုလ်မဲ့ဆိုလို့ရှိရင်အရာရာဟာချောပြေသွားမှာပဲဖြစ်တယ်အရေးကြီးဆုံးကအမုန်းတရားတွေကိုလျှော့ချဖို့မေတ္တာဘာဝနာပွားများအထောက်အထင်တွေဒါကဘုရားမြတ်စွာရဲ့အဆုံးအမနဲ့ဖြည့်ရှင်းခြင်းတာဖြစ်တယ်ပေါ့ เมตตาเตียะဆိုတာဟာလူတိုင်းလူတိုင်းနဲ့တင့်တော်လို့ယနေ့ကဘာကြီးမှာအမုန်းတရားတွေအလွန်များပြားပြီးတော့လာအမုန်းတရားလို့ဆိုတဲ့နေရာမှာဘာသာချင်းမတူတဲ့ပုဂ္ဂိုလ်တွေအတွင်းမှာလဲမုန်းတိကြစီးပွားဥစ္စာပြိုင်ဘက်တွေအတွင်းမှာလဲမုန်းတိကြဆင်းရဲသူနဲ့ချမ်းသာသူချမ်းမှာလဲမုန်းတိကြ လူမျိုးတုံးနဲ့တူနိုင်ငံတနိုင်ငံနဲ့တနိုင်ငံကြားမှာလဲမုန်းတိကြဆိုတဲ့ဒီအုပ်စုလိုက်အုပ်စုလိုက်ဂရုတွေချားမှာအမုန်းပွားနေခြင်းဟာမေတ္တာတရားခန်းချောင်းလာလာခြင်းပဲဖြစ်တယ်ပေါ့အကယ်၍သာမေတ္တာတရားထားနိုင်ကြမယ်ဆိုလို့ရှင်အမုန်းပွားစရာဘာမှမရှိဘူးအမုန်းတရားပျောက်ခင်းသွားအောင် เมตตาภาเวตัพพะโทตัตตะปะหานายะโทตัตตะปะหานายะอมงสิทธิ์ติยันโลสิทธิ์ติเผยชาปิดไหนผู้ด้วยเมตตาภาเวตัพพะเมตตาโกกุสิทธิ์แท้มาผิดปวาเสียยะเมลุญัสสะพะยะเยอะสงมะไตไล่นาซองแยกจะเมลุไรลุไรหาดาพุทธะเยอะสงมะโหไล่นาเจหาบาตาเตยะตะคุบ่ฮู้ผู้ ဖရာရဲ့အဆုံးအမအကိုလိုက်နာခြင်းဟာတဘာဝရဲ့အဆုံးအမကိုလိုက်နာခြင်းဓမ္မကိုလိုက်နာခြင်းသုံးခြင်းသာဖြစ်တယ်။
ลุไรลุไรหาตัชเชนิราสาสาลุตัชเชนะเอริสาสาตะลุเวมิตรบวาราสุราปาดาริยะเนตัสไสญะมิสิเวเนตบาวาติยะเนตาตัสไสเนลุริลุริหาตัชเชนลัสสะเตลีโกชูไฉเลเดะคามะจัมมะยีตเวทอกกุสัยอารีลันซังลุคันนาโกรีปิมันนวนเนมูรีเปี่ยวเก้นลุจัมมะตันซอมมุกุ ลักษณะเดลีก็นี่ဖြစ်ပေါ်စေတယ်လို့ပဲမေတ္တာစိတ်ဓာတ်ထားလိုက်မယ်ဆိုရင်ကွဲပြားချမ်းသာနေတဲ့ကွဲပြားချမ်းသာမှုကိုအကြောင်းပြုပြီးတော့ဖြစ်နေတယ်တဝတ္တမုန်ဒီချင်းရံလိုချင်းဆိုတဲ့ဒီဒေါသတရားတွေဟာပြင်းကြီးပြီးအလိုအပြန်အလှန်မေတ္တာထားပြီးတော့ကဘာကြီးဟာငြိမ်းချမ်းမှုကိုလင်းမြန်စွာရရှိသွားနိုင်တာပေါ့အဲ့ဒါကြောင့်မို့လို့လူတိုင်းလူတိုင်းအတွက်လိုအပ်ဆုံး အရာတစ်ခုဟာမေတ္တာတရားပဲဖြစ်တယ်မေတ္တာဆိုတာမိတ်ဆွေရဲ့စိတ်ဓာတ်မျိုးမွေးတာမိတ်ဆွေတယောက်ကမိတ်ဆွေတယောက်ပေါ်မှာထားတဲ့စိတ်ဓာတ်ဟာမေတ္တာပဲမေတ္တာဆိုတာပါဠိစကားပါဠိဘောဟာရမေတ္တာအဲ့ဒီမေတ္တာဆိုတဲ့ပါဠိဘောဟာရရဲ့မူရင်းကဘယ်ကလာတာတုန်းဆိုမိတ္တာဆိုတဲ့စကားလုံးကလားမေတ္တာဆိုတာမိတ်ဆွေ အပေါင်းသင်ခင်မင်သူတွေမေတ္တာမိတ်ဆွေတွေဖြစ်ကြတယ်အပေါင်းသင်တွေဖြစ်ကြရှင်ဤသူအဲ့ဒီယင်းဤသူအချင်းချင်းမိတ်ဆွေအချင်းချင်းရဲ့စိတ်ဓာတ်ကိုမေတ္တာလို့ခေါ်တာအဲ့ဒီစိတ်ဓာတ်ကိုကိုယ်တဏ္ဍာမှာအခိုင်အမာထားဖို့လိုအပ်တယ်မေတ္တာပွားတယ်ဆိုတာမေတ္တာစိတ်ဓာတ်ကိုကိုယ့်ရဲ့နှလုံးသားထဲရောက်အောင်လုပ်ခြင်း အခိုင်အမာတိဆောက်ခြင်းကိုဆိုလိုတယ်မေတ္တာဘုံလေးရွတ်ရုံနဲ့မေတ္တာပွားနေတယ်လို့ဒီလိုပြောတာမဟုတ်ဘူးစိတ်ကနေပြီးတော့မှစိတ်ထဲမှာမေတ္တာခိုင်မာသွားဖို့အောင်ကြိုးစားဖို့လိုအပ်တယ်ကိုယ်စိတ်ထဲမှာကိုယ့်ကိုယ်ဒီသုံးသပ်ပြီးတော့ကြည့်ရကိုယ့်ဘာကိုယ်ဆင်ញင်သုံးသပ်ပြီးတော့ကြည့်ငါရဲ့နှလုံးထဲမှာ အမုန်းတရားတွေရှိသလားလို့ဆိုတာကိုယ့်ကိုယ်ဆင်ញင်သုံးသပ်ကြည့်နှလုံးသားထဲမှာဘယ်သူကိုပဲကြည့်လိုက်ကိုယ်မုန်းတဲ့ပုဂ္ဂိုလ်ရှိသလားနောကကိုယ်နဲ့အဆင်မပြေတဲ့ပုဂ္ဂိုလ်ပေါ်မှာစိတ်တွေဘယ်လိုထားသလဲကိုယ်မှာရန်သူတွေရှိသလားရှိတဲ့ရန်သူပေါ်မှာစိတ်ဘယ်လိုထားသလဲကိုယ်နဲ့ခင်မင်တဲ့ပုဂ္ဂိုလ်ရှိသလို့ကိုယ်နဲ့အဆင်မပြေတဲ့ပုဂ္ဂိုလ်တွေရှိတယ် အဲ့ဒီပုံကိုယ်တွေပေါ်မှာငါရဲ့စိတ်နေသဘောထားဘယ်လိုရှိသလဲလို့ကိုယ့်ကိုယ်ကိုစစ်ဆေးပြီးတော့လိလသုံးသက်ကြည့်ရပြီလိလသုံးသက်ကြည့်အမေရိကန်ချက်ကလောက်ပြီးတော့ကျမ်းမာရေးကိုဆန်းစစ်ကြည့်တယ်လို့ပဲကိုယ့်စိတ်ကိုလည်းပဲအဲ့ဒီလိုစစ်ဆေးလိလပြီးတော့အဖြေရှာကြည့်တဲ့နေပေါ့ငါမှာမုန်းတဲ့ပုံကိုယ်တွေဘယ်နှယောက်ရှိသလဲဘယ်ပုံကိုမျိုးတွေကိုငါမကြိုက်သလဲ မုန်းတယ်ငါရဲ့မုန်းမှုတိုင်းတာဟာဘယ်လောက်ထိအောင်ကြီးမားတယ်လဲ။တာမအားဖြင့်မတည့်ယုံမဲလား။သူ့ပေါ်မှာသူ့ကိုမြင်စိတ်ထဲကမတည့်ယုံမဲလား။တို့မို့ဘာလို့ချင်တဲ့စိတ်တွေပေါက်တယ်လဲဆိုတာကအစ။ကိုယ့်ရဲ့စိတ်ထအနေထားတွေကိုလေ့လာသုံးသပ်ပြီးကြည့်ရ။အဲ့လိုသုံးသပ်ကြည့်လို့အဖြေထုတ်လာပြီ။ငါမှာမုန်းတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူး။နော်။ အလုံးပေါ်မှာအဓိကဉာဏ်ခွင့်လွှတ်ခြင်းရှိတယ်မိတ်ဆွေပေါ်မှာထားတဲ့စိတ်ဓာတ်လို့ကိုယ်နဲ့မတည့်တဲ့ပုဂ္ဂိုလ်ပေါ်မှာရောအဲ့ဒီစိတ်ဓာတ်မျိုးမွေးနိုင်သလားမမွေးနိုင်သေးဘူးဆိုလို့ရှင်အေးလေ့ကျင့်ရမယ်ပုဂ္ဂိုလ်လေးမျိုးခွဲကြည့်လိုက်လေးမျိုးခွဲကြည့်လိုက်ဆိုတာအပုံလေးပုံပုံကြည့်လိုက် တဘုံကမိမိကိုယ်တိုင်နံပါတ်1ကမိမိကိုယ်တိုင်ထားလူတွေဟာကိုယ့်ကိုဟိုအလေးပေးတတ်တဲ့အကျင့်ရှိလို့ကိုကတဘုံထားနံပါတ်2နံပါတ်2ကကိုနဲ့ခင်မင်နဲ့မိတ်ဆွေနံပါတ်3ကကိုနဲ့မသိတဲ့သိတော်လဲခင်မင်မှုမရှိတဲ့မြင်ဘူးယုံကြားဘူးယုံရှိတဲ့ပုဂ္ဂိုလ်ထားနံပါတ်4ကြတော့
ကိုယ်နဲ့မတဲ့တဲ့ရှန်သူကိုယ်နဲ့ဆန့်ကျင်မဲ့လုပ်နေတဲ့ပုဂ္ဂိုလ်နံပါတ်၄ထားလေမျိုးခွဲခြားပြီးတော့ကြည့်လိုက်တယ်အဲ့ဒီလိုလေးမျိုးခွဲခြားပြီးတော့ကိုယ်စိတ်ကိုလေ့ကျင့်ရမှာဘယ်လိုလေ့ကျင့်ရမှာကိုယ့်ရဲ့စိတ်ချမ်းသာကြွယ်ဝမှု ကိုယ့်ရဲ့အစဉ်ပြေမှုစဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းလူတွေဟာကိုယ့်ကိုအစဉ်ပြေခြင်းညချမ်းသာကြွယ်ဝခြင်းညချမ်းသာခြင်းနဲ့ဆိုတဲ့စိတ်ဓာတ်ငါချမ်းသာပါစေငါအစဉ်ပြေပါစေငါကြီးပွားတိုးတက်ပါစေဆိုတာလူတိုင်းမှာအဲ့ဒီစိတ်ဓာတ်အပြည့်ဝရှိတယ်အဲ့တော့ကိုယ့်ရဲ့ချမ်းသာလိုမှုကိုယ့်ပေါ်မှာအစဉ်ပြေလိုမှုဆိုတဲ့ဒီစိတ်ဓာတ် ကိုယ်တဏ္ဍာမှာအခြေခံလောက်တည်ထအောင်လိမ့်လာသုံးသပ်ပြီးတော့ထားပြီးအဲ့ဒီစိတ်ကလေးကိုကိုယ်နဲ့ချစ်ခင်ယဉ်နေတဲ့ပုဂ္ဂိုလ်ပေါ်မှာ အဲ့ဒီကိုကိုကိုကြီးပွားတိုးတက်ခြင်းနဲ့စိတ်ကလေးကိုကိုမိတ်ဆွေပေါ်မှာလွှဲပြီးတော့တင်ကြည့်လိုက်စိတ်ထဲမှာအာယုန်နဲ့တင်ကြည့်လိုက်ကိုကိုကိုကြီးပွားတိုးတက်ခြင်းတလောက်ကိုမိတ်ဆွေကြတော့ကြီးပွားတိုးတက်မှုကိုမလိုလားသေးဘူးဆိုရင်ကိုမေတ္တာတဖက်သားပေါ်မှာမရောက်သေးဘူးဆိုတာသေချာသွားအဲ့ဒါကြောင့်မလို့ ကိုကြီးပွားတယ်လို့သူ့ကိုလည်းကြီးပွားစေခြင်းနဲ့ဆိုတဲ့စိတ်ဓာတ်မျိုးဖြစ်လာသည်ထီအောင်ပြန်ပြီးတော့၄ချက်၄ချက်လိုက်တဲ့အခါကိုယ်နဲ့ချစ်ခင်တဲ့ပုဂ္ဂိုလ်ကိုနဲ့နှစ်ဦးမချတူဦးတည်းကဲ့သို့ကွဲပြားချမ်းသာမှုမရှိတဲ့စိတ်နေသဘောထားတစ်ခုရသွားလိမ့်ကိုကြီးပွားတယ်လို့ကိုစားရင်စားတယ်လို့ကိုနေရင်နေတယ်လို့ရွှေနှစ်ပြားကိုကတ်လိုက်တဲ့အခါ ဆက်လိုက်တဲ့အခါမှာရွှေသားနှစ်ချက်ဆက်ဆက်လိုက်တဲ့အခါမှာကွက်ပြားချမ်းသာမှုမရှိတယ်စိတ်ထအနေနဲ့လုံးဝတူညီတဲ့အနေထားတစ်ခုရသွားပြီဆိုလို့ရှင်နောက်တစ်ဆင့်တက်တိကနေနှစ်ပြောင်းတာအောင်မြင်သွားပြီလို့ဒီလိုပြောအဲ့ဒီကြတော့ဘာကြိုးစားနှစ်ကနေသုံးကိုပြောင်းကြည့်ကိုယ်ရဲ့ကိုမိတ်ဆွေရဲ့ပုံမှန်ထားတဲ့စိတ်နေသဘောထားတွေဟာ ခင်မင်းကြီးမုန်တီးခြင်းမရှိတဲ့ပုဂ္ဂိုလ်တွေဘယ်သူပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်တွေပေါ်မှာပြောင်းပြီးတော့တင်ကြည့်လိုက်ငါလိုအစဉ်ပြေပါစေပြောင်းပြီးတင်ကြည့်လိုက်တင်ကြည့်လိုက်တဲ့အခါမှာကိုယ့်ရဲ့မေတ္တာဆူရှာမှုဟာနှိမ့်ချနေသေးတယ်ဆိုရင်မအောင်သေးဘူးအဲ့ဒါကိုတင်ကြည့်လိုက်တဲ့အခါမှာ ဒီဂရီပြည့်လာသည်ထင်အောင်တင်ကြည့်ကိုပေါ်မှာထားတဲ့စိတ်ဓာတ်မိတ်ဆွေပေါ်မှာထားတဲ့စိတ်ဓာတ်မျိုးတာမန်ပုဂ္ဂိုလ်တူဦးပေါ်မှာထားနိုင်မလားလို့ဆိုတဲ့ဒီလိုစမ်းသပ်ပြီးတော့တိုးပွားလာအောင်၄ချက်ပေးလိုက်တဲ့အခါနောက်ဆုံးမှာနံပါတ်၁နံပါတ်၂နံပါတ်၃ဟာရွှေသားရွှေပြား၃ချက်တစ်ဆက်တည်းလို့ဖြစ်သွားတယ်ကွဲပြားချမ်းသာမှုမရှိဘူးဒီဂရီချင်းတူသွားပြီ ကိုယ်ပေါ်မှာထားတဲ့မေတ္တာမိတ်ဆွေပေါ်မှာထားတဲ့မေတ္တာကိုယ်နဲ့မတိတဲ့ပုဂ္ဂိုလ်ပေါ်မှာထားတဲ့မေတ္တာလို့ဆိုတယ်ဒီမေတ္တာ၃ရက်ကွဲပြားချမ်းသာမှုမရှိတော့ဘူးဆိုရင်တနှစ်သုံးအောင်သွားပြီဘာကြံတော့တော့ဆိုရင်နံပါတ်၄အဲ့ဒီနံပါတ်၄ပေါ်ကိုဒီစိတ်ဓာတ်ကိုပြောင်းရွှေ့ပြီးတော့တင်ကြည့်လိုက်တင်ကြည့်လိုက်တဲ့အခါကျတော့ရန်သူပေါ်မှာမေတ္တာထားဖို့ဆိုတာအလွန်ခ
ตัวเนี่ยเปียวเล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 ยเปียวเ
degree go, bien bay like that, come, ha. Didn't it only, ha?
ชวยดาตะฉัดแท้หลุชวยบยาตะฉัดแท้หลุဖြစ်သွားအောင်조사ထားအထောက်အကူတော်တော်ဆိုးလို့နော်တင်းနေသုံးလေးဟာကွဲပြားချမ်းသာမှုမရှိတော့ဘူးမိမိကိုယ်တိုင်ဆိုတဲ့နံပါတ်1ကိုယ့်ရဲ့မိတ်ဆွေဆိုတဲ့နံပါတ်2တာမန်ဘုဂ္ဂိုလ်တူတယောက်ဆိုတဲ့နံပါတ်3ကိုယ်နဲ့မတည့်သူလို့ဆိုတဲ့နံပါတ်4ဒီကွဲပြားချမ်းသာမှုတွေဟာလုံးဝမထင်တော့ဘဲနဲ့တခုဒီအသွင်ဆောင်းသွားပြီဆိုရင် ကိုယ့်ရဲ့မေတ္တာစိတ်ဓာတ်အောင်မြင်သွားပြီလို့ဒီလိုပြောအဲ့ဒါလို့စမ်းသပ်ပြီးတော့မေတ္တာတရားကိုတည်ဆောက်နိုင်ရမယ်တဲ့အဲ့ဒါတာမန်နဲ့တော့လွယ်ကူမှာတော့မဟုတ်ဘူးသို့တော့မဖြစ်နိုင်တာကိုပြောတာလည်းမဟုတ်ဘူးကြိုးစားအားထုတ်တဲ့ပုဂ္ဂိုလ်တွေအောင်မြင်ကြီးပွားသွားတာမျိုးတွေအောင်မြင်တဲ့အနေအထားမျိုးရသွားတာတွေရှိတယ်အေးဒါကြောင့်မို့ အလုံးဘုရားဘာသာဝင်နေတိကြတဲ့ပရိကြီးဆက်တတုတ်ထဲမှာပါတဲ့ခန္ဓာတုံမှာကြည့်မေတ္တာပွားဖို့နေ့တစ်ခုသဗ္ဗေဗတ္တရာနိပတ္တန္တုမာကင်စီပါပမာကမအတိဘေကဘာလို့ဆိုရင်ဘယ်သူမဆိုအကောင်းနဲ့ပဲကြုံတွေ့ကြပါစေ ဘသူမဆိုကောင်းတာနဲ့ပဲကြုံတွေ့ကြပါစေတပ်ပြီးဗတ္တရာနိပတ္တန္တုအကောင်းကိုသာတွေ့ကြပါစေမကင်စီပပမာကမဘသူအပေါ်မှာမကောင်းတာမဖြစ်ပါစေနဲ့အေးအလုံးအစဉ်ပြေကြပါစေအလုံးဟာအောင်မြင်ကြီးပွားကြပါစေဘသူမှအရှုံးမထွက်ပါစေနဲ့အလုံးကဘာသူကဘာသာအလုံးပေါ်မှာစိတ်ကိုတင်ကြည့်ပြီးတော့မေတ္တာတရားနဲ့လွှမ်းခြုံကြည့်ရ အဲ့လိုလို့အဲ့ဒီနီးနဲ့လဲလှုပ်လို့ရတယ်နောက်တစ်ခုကဘာကြီးမှာဒီကနေ့ရေးနေတဲ့ဂျာနယ်တွေသတင်းတွေတယ်လီဗီရှင်တွေရေဒီယိုတွေကလာနေတဲ့ကဘာသတင်းတွေကြည့်လိုက်အမုန်းတရားတွေခြေခံပြီးတော့တပ်ဖြတ်နေကြတာတွေအများကြီးရှိစစ်ပွဲဖြစ်နေတဲ့နိုင်ငံတွေတပ်ဖြတ်နေကြတယ်အဲ့ဒါတွေကြတော့ အာယုံပြုတ်ကြည့်လိုက်ပြီးတော့နေညမေညတဒုက္ခမိတ်ဆေးရာတယောက်တယောက်ဆင်းရဲတာကိုမလိုလားကြပါစေနဲ့တဦးနဲ့တဦးဆင်းရဲအောင်မလုပ်ကြပါစေနဲ့ဆိုတဲ့ဒီမေတ္တာတရားနဲ့လွှမ်းခြုံပြီးတော့ပို့ပေးရမေတ္တာပို့တယ်ဆိုတာလူတွေကတော့ထင်ကြတယ်မေတ္တာပို့ရင်မေတ္တာကသူ့စီရောက်သွားတယ်လို့ဒီလိုအောင်းမေးကြမဟုတ်ဘူး ကိုယ်နှလုံးသားထဲမှာငြိမ်းချမ်းမှုအမုန်းတရားကင်းအောင်လောက်ခံခြင်းဖြစ်တယ်ကိုယ်နှလုံးသားထဲကအမုန်းတရားကင်းသွားတာနဲ့တပြိုင်နက်ပတ်ဝန်းကျင်ရဲ့မေတ္တာကူးစက်မှုဆိုတာလေသဘာဝအားလျော်စွာဖြစ်ပေါ် reaction ဆိုတဲ့သဘာဝတရားအရတုံ့ပြန်မှုလေးတွေတော့ရှိလာအေးအလုံး နေညမေညတဒုက္ခမေစေယတူဦးကိုတူကဆင်းရဲအောင်မလုပ်ကြပါစေနဲ့နာပရောပရဏိကုတ်ဝေထာတူဦးတူမလိမညာကြပါစေနဲ့ဒီမေတ္တာလေးတွေပို့နာတိမေညေထာကတ္တစိနာကေစိဗျာရောတနာပတိကတင်ညနေညမေညတဒုက္ခမေစေယတူဦးတူမုန်တရားတွေနဲ့မဆက်ဆံကြပါစေနဲ့ မုန်တိတဲ့စိတ်တွေမထားကြပါစေနဲ့ဟောတယ်လို့လောကကြီးတစ်ခုလုံးကိုခြုံငုံပြီးတော့မိမိရဲ့မေတ္တာလူတိုင်းလူတိုင်းကလွှမ်းခြုံနိုင်အောင်ကြိုးစားသွားကြမယ်ဆိုလို့ရှင်လူတိုင်းလူတိုင်းရဲ့ရင်ထဲမှာအမုန်းတရားတွေပျောက်ကင်းတော့မှာတေချာတယ်ပေါ့အဲ့ဒါလို့အမုန်းတရားတွေပျောက်ကင်းလို့မေတ္တာလွှမ်းခြုံထားမယ်ဆိုလို့ရှင် ခုနလိုကွဲပြားချမ်းသာမှုကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့ပြဿနာတွေဆိုတာမရှိနိုင်တော့နော်ပြဿနာတွေဆိုတာမရှိနိုင်တော့ဘူးအင်တာမနိုင်ငံနဲ့ကဘာတစ်ခုကိုဖန်တီးလောက်ကန်တိုင်းမှာဖြစ်တယ်ပေါ့မေတ္တာဘာဝနာပွားခြင်းဖြင့်နံပါတ်1မိမိရဲ့ယင်နဲ့နှလုံးထဲမှာဒီမေတ္တာတရားကိုတိဆောက်ပေးခြင်းအားဖြင့်မိမိကိုယ်တိုင်ရရှိလာမဲ့အကျိုးတရားတွေကလည်းအလုံး တန်ဖိုးရှိအလုံးပတ်ဝန်းကျင်နဲ့ဆက်ဆံရေးပြေလဲလာပြီးကဘာကြီးတစ်ခုလုံးငြိမ်းချမ်းပြီးတော့မေတ္တာချုပ်မှလုံနေလို့ဆိုတဲ့အတိုင်း
ลูกก็ยิ่งจะคุ้มหรอมิมิก็ไม่ดูยันดูมาไม่เข้าหรอมิมิก็ไม่ดูยันดูมาไม่เข้ยมิมิมายันดูไม่ใช่กูเนี่ยตอนไหนเนี่ยลูกตุลุสโลนตัวต่อเยจีนั่งก็กูก็แต่เพื่อนได้ยันดูไม่เข้าพวกก็เยจีเลยกูยันดูสีดำไม่สีดำกูจะสีดำไม่เข้าพวกแต่เพื่อนได้จะสีดำ กูก็ตู้ยันดูไม่เชื่อพวกเยจีเลยตู้ก็กูยันดูพิจารณาตู้เนี่ยทำสายเนี่ยป้อเออเรากูแบบก็กูก็ตู้ยันดูไม่เชื่อพวกเยจีกูดีไปดูยันดูว่าไม่เชื่อพวกอารมณ์ยังไม่สวยนะพี่อ่ะจันนั่นดูเรื่องกูยันดูพิจารณาไหมก็สามสิบกูก็ดีขันยังคนรู้เชื่อพี่ไม่ทำแบบนี้ไม่สรุปสิกูแบบก็ เมตตาชงท้าจิตแม่พิจิตรพ่อเอรันดูเมตตาชงท้าบีรอกูเบกะเช่นนั้นนั่นเราเนี่ยมาเมตตาเดียวกูพ่อแม่อัตถุท้าแม่สุลุษีเมตตาเดียวพ่อแม่อัตถุเด็กปุกุมาจีมาลาเรจูเจสุริยาพิปอลามาพิจิตรจีมาลาเรจูเจสุริยาพิปอลาลูไรลูไรหาเมตตาพ่อแม่สุย แต่ก็ว่าเราไม่ใช่จ้ะเลยแต่ว่าเรียกอารมณ์ตั้งแต่โลกนี้ที่คุณลงฮะยิ่งฉันตายยาบีพิจารณาดีเกินตัวไหนนึงตัวต่อลู่อันนี้สุกัดไม่ได้ป้อนไปลู่มีอันสุกัดทว่าอากาศได้มองดีมือชี้นี่เลยส่วนก็ว่าจีฮะยิ่งยังออกมาไม่เข้าใจบุพเพเดี๋ยวเนี่ยเดี๋ยวจะพี่ลู่ได้เลยฮะตัวเช่ตัวเช่บีร์ ไม่ได้ปวดตัวไหนยามเองแต่ยากกว่ามาสีเดบุกุรีอารมณ์ไม่ได้ท่าไหนยามเองแต่มีอยู่ในมาสีเดบุกุรีอารมณ์ไม่ได้ท่าจามเองแต่ใจอีมาสีเดบุกุรีใจเดียดได้คู่มาสีเดบุกุรีปีนี้คู่มาสีเดบุกุรีไม่ได้ทำแต่ในอารมณ์มาสีเดบุกุรีไม่ได้ทำแต่ก็ว่าอารมณ์มาสีเดบุกุรีไม่ได้ปวดละยามเองสรุปเช่นนั้น ก็ว่าจีฮะยิ่งเชื่อมือพี่ว่ายากมากพี่เอรันดูอย่างพี่นายนั่นล่ะลูกสุราจ้าพี่พูดลงแค่ยังเนี่ยตัวเด็กกูโกรธเองก็รับพี่อังโจ้จ้ากูโกรธเองก็พี่นายนั่นล่ะส่วนพี่นายแต่ชาติอื่นพี่ทำมาพี่ด่ากูเนี่ยตั้งใจยังไม่ใช่กูมีกูรับพี่อังโจ้จ้าเอรันดูโจ้จ้าพ่อแม่อัดเอาเช่นพี่ กูเย็นเนี่ยนั่นเราไม่ได้มาสิเลยทว่าสุดเลยยันดูกับกูมาเราเกินตัวเราเอริทว่าก็ทุกข์ปีละเนี่ยเพียงแม้กับปุ๊กกูยันดูกับทุกข์ปีละทุกข์นั้นมีอยู่สิยันดูนั้นมีอยู่สิเลยลูกมันกูเสียใจมาพี่นี่เลยทว่าสุดเลยยันดูกับแต่มีกูพอมาไม่รู้มองดูพี่นี่เลยปุ๊กกูก็ ยันดูกัดเดมิวอภิญญ์ยันดูกัดเดมิวเอรันดูยันดูเดมิวสิเลยเทมเอเพยันดูกับปูบีรอตติทายาตเลยเพยันดูกับปูบีรอทุกข์ปีนั่นนั่นเลยเส้นอาจีอภิเมกัลลูปโกสุเรยันดูฮะโกโก้ลูกชิมาลูกไหนอะคุณยี่รีมีอายตามะตัวโก้ทุกข์ปีลุยาลูเอรูกูเนโก้ทุกข์ปีลุมียาว ตู้ด้วยอารมณ์เมนี่สวยเสียไม่ใช่เอ๋ลอยเรื่องกูโก้ดูข้าปีไหนนะกูนั่งเล่าเนี่ยมาสิเดอโมเดียสุดเลยยันดูการ์ดกูเชื่อไม่ยืดดูข้าปีไอเนี่ยเนี่ยดูข้าปีมาไหมไอเนี่ยเนี่ยเนี่ยดูข้าปีมาไหมซานเนี่ยเนี่ยดูข้าปีมาตัวกูเห็นเนี่ยนั่งเล่าเนี่ยมายาวนี่เลยยันดูโลกคนคนนั้นก็อภิญญาดูการ์ดกูดูข้าปีไม่สวย อเมียส่งหาที่บัวมากูอัดเตะตีตัวอ่ะตัวเล่าไหนเนี่ยอเมียส่งเล่าไหนนะกูตีอ่ะกูตั้งไหนถ้าอเมียส่งกูจูเป้ตัวเล่าไหนเนี่ยกูสีบารีเป็ดตัวเล่าไหนเนี่ยกูทุกข์ยองเล่าไหนเนี่ยที่ใจด่าแต่คู่เวชกูยินเนี่ยมาสิเดทว่าสุดเลยอเมวยันดูจ้าหรอ แต่ที่ชาวเมนัยเป็นไงกูปุ๊บยังไงอ่ะบอกไงยังเดียกค่ะอ่ะมองดีอะไรฮะถ้าพ่อหน้าลูกไงมาสิจ้าจะขายยังไง
เอริยานีลุลละเนี่ยคาตริษัมโมหะยောက်มั้ยอมุงเตียรี่เนี่ยอัจฉินญ์เนี่ยเสร็จดาမျိုးဖြစ်มั้ยเอริยานีบีเป็ดดาโมหะยောက်มั้ยเอริยานีตัตตาขึ้นยาลุลุบวะยောက်ละลุษิญอายุสุอจิตันဖြစ်ละโยคะเวรณะญาณะปุคคุဖြစ်ละมะลัมมะปาริဖြစ်ละဟောဒုက္ခပြီးလိုက်တာဓမ္မဝတွေမကဘူးငရဲ့ฉะဖြစ်တာလဲသူပဲ ပြိတ္တာဘဝရောက်အောင်လှုပ်တာလဲသူပဲတရိစ္ဆာန်ဖြစ်အောင်လဲလှုပ်တာသူပဲလူဘဝရောက်လို့ရှင်လဲအယုတ်ဆုအကြီးတန်ဖြစ်အောင်လှုပ်လိုက်တာလဲသူပဲရှင်တွဲကအမုန်းရံသူဟာပို့ပြီးတော့ဆိုးချိုးတွေကိုဖြစ်ပေါ်စေနိုင်တယ်ဒါကြောင့်မို့လို့သူ့ကိုအရင်ရှင်းနိုင်ဖို့အရေးကြီးတယ်သူနဲ့ပြင်ပကပုဂ္ဂိုလ်ရံသူနှစ်ဦးရှင်းနိုင်လို့ရှင်ပြင်ပကပုဂ္ဂိုလ်ရံသူကဒုက္ခပေးနိုင်တာ အနှဲငယ်မြတ်တာရှိတယ်အတွင်းရံသူဖြစ်တဲ့အမုန်းတရားကဒုက္ခပေးတာအလွန်ကြီးမားတယ်လို့ဒီလိုမှတ်သားရအောင်ဒါကြောင့်မို့လို့မိမိရဲ့တဏ္ဍာမေတ္တာတရားတိဆောက်ဖို့ကပိုရေးကြီးတယ်လူတိုင်းလူတိုင်းမေတ္တာတရားတိဆောက်ခြင်းအပြင်မိမိမေတ္တာရဲ့အစွမ်းသက်ရောက်မှုဟာအများထဲမှာနော်မြစ်ထဲကရေတစ်စက်ပဲဖြစ်စေကိုယ့်ရဲ့မေတ္တာသက်ရောက်မှုဟာ ကောင်းကျိုးချမ်းသာကိုမိမိကိုယ်တိုင်ကိုတော့ကြီးမားတဲ့အကျိုးကျေးဇူးတွေကိုဖြစ်ပေါ်စေမှသိကြတယ်။ဒါကြောင့်မို့လို့မြတ်စွာဘုရားသခင်ကိုရောမြတ်ကအင်္ဂုတ္တရနိကေလာတဲ့မေတ္တာနိတန်တာမေတ္တာတုတ္တဆိုတဲ့အထဲမှာမြတ်စွာဘုရားကဘယ်ပုံဟောလဲ။ရဟန်းတွေကိုတိုက်တွန်းပြီးတပည့်တော်ကတွေကိုတိုက်တွန်းနှိုးဆော်ပြီးတော့မြတ်စွာဘုရားဟောတဲ့တရား မေတ္တာယဘိက္ခွေစေတောဝိမု ക്തി ယအာတိဝိတာယဘာဝိတာယလို့အစချီပြီးတော့မြတ်စွာဘုရားကမေတ္တာရဲ့အကျိုးတွေကိုဧကာတ္တအာနိတန္တာပါဋိခင်္ခာတဲ့စေတောဝိမု ക്തി လို့ဆိုတဲ့ဒေါသကလွတ်မြောက်တဲ့ဒေါသကလွတ်သွားတဲ့မေတ္တာတရားကုသဏမှာဖြစ်ပွားအောင်လုပ်နိုင်ပြီဆိုလို့ရှိရင်တဲ့ လုတ်တဲ့ပုဂ္ဂိုလ်ဟာအလဟတမဖြစ်ပါဘူးเนาะကိုမေတ္တာပွားသည့်အတွက်ကြောင့်တစ်ဖက်သားတွေငြိမ်းချမ်းမှုရသည့်ဖြစ်စေမရသည့်ဖြစ်စေမိမိအတွက်ကတော့ကြီးမားသောအကျိုးကျေးဇူးတွေကိုရပါတယ်မြတ်စွာဘုရားဒီလိုဟောတယ်အဲ့ဒီမှာမေတ္တာဆိုတာကိုစေတောဝိမု ക്തി ဆိုအမုန်းကလွတ်ကင်းသွားသည့်ထည့်အောင်ပွားနိုင်ရမှာခုနပြောတဲ့ နံပါတ်1နှစ်3လေးတပြင်းကြီးဖြစ်သွားအောင်တစ်ပေါ်မှာစိတ်ထားတစ်လို့နှစ်နဲ့3လေးပေါ်မှာလည်းစိတ်ထားတူညီတဲ့စိတ်ထားနိုင်အောင်အမုန်းတရားတွေလုံးဝယင်ထဲကနေကင်းစင်းသွားတော့အမုန်းတရားတွေကစိတ်ကလေးလွတ်မြောက်သွားသည့်ထိအောင်မေတ္တာတရားကိုပွားရမယ်တဲ့အဲ့ဒါကိုမေတ္တာစေတောဝိမု ക്തി လို့ အဲ့ဒီမေတ္တာစေတောဝိမု ക്തി ဆိုတာဇံရသည့်ထီအောင်ပွားတဲ့မေတ္တာမျိုးဆိုလို့တယ်။တမ္မာမေတ္တာပို့တဲ့အပို့မျိုးမဟုတ်ဘူး။ခိုင်မာတဲ့မေတ္တာမျိုးပြောတာ။ခိုင်မာတဲ့စိတ်ဓာတ်မေတ္တာစိတ်ဓာတ်ကဘလောက်ထီအောင်ထားနိုင်တယ်လဲဆိုတဲ့အကြံခိုင်တဲ့မေတ္တာစိတ်ဓာတ်။အာတိဝိတတလီတစားလုံးမယ်။ဘာဝိတကိုယ့်ရဲ့ရင်ထဲမှာဖြစ်အောင်လုပ်မယ်။ဘဟုလိကတချင်းချင်းအချင်းဖန်များစွာလ
ဒီနေ့ကိုတွားကြတယ်လို့တွားရနေရဗေမာပဲတွားတွားမေတ္တာဆိုတဲ့စိတ်နှလုံးမှာမေတ္တာဆိုတဲ့ တရားလေးကိုကိုယ့်ရဲ့စီးရင်တဲ့ဘွယ်မေတ္တာလေးနဲ့ပဲသွားနေတယ်။သွားရရမှလည်းမေတ္တာနဲ့ပဲသွားတယ်။ကိုယ်စီးတဲ့ရင်တဲ့ဘွယ်ကားရင်တဲ့ဘွယ်အတုံးချတယ်။ကားရင်တဲ့ဘွယ်အတုံးချတယ်လို့မေတ္တာဟာဥပမာမယ်ကိုယ့်ရဲ့မိတ်ဆွေပေါ်မှာမေတ္တာထားကြနာလား။ကိုယ်နဲ့မသိတဲ့အပေါ်မှာမေတ္တာထားကြနာလား။ ဘဲဘက်ကိုဥလဲ့ပေးလိုက်ပေးလိုက်ကားလေးဟာဘဲဘက်လက်မောင်းမောင်းလမ်းရှိတဲ့နေရာသွားတာအဲ့ဒါလိုပဲ
ကိုယ့်ရဲ့မေတ္တာဟာကိုယ်အသုံးပြုတဲ့ယင်လိုပဲဘယ်ဘက်ကိုဦးလဲဦးလဲရောက်သွားနိုင်တဲ့အနေအထားမျိုးဖြစ်အောင်လုပ်တာရှားနေကတာယင်တဲ့ဖွယ်ဖြစ်အောင်မေတ္တာကိုပွားတယ်ဝတ္ထုကတာမေတ္တာပေါ်မှာကိုယ့်ရဲ့ယတ္တိယာဂရောင်းအခြေခံအမဂဏီတစ်ခုဖြစ်အောင်ပွားအနုဋ္ဌိတာဆိုတာမေတ္တာကိုအခိုင်အမာတိဆောက် ပရိစိတမေတ္တာကိုပဲအမြဲတမ်းလေ့ကျင့်ထားတယ်မေတ္တာကိုလေ့ကျင့်ထားသည့်အတွက်ကြောင့်အမုန်းတရားကိုဟန်တားထားနိုင်တယ်သူတမရတ္ထမေတ္တာပေါ်မှာအချိန်များစွာကြိုးပမ်းအားထုတ်ထားပြီဆိုလို့ရှိရင်တဲ့မေတ္တာရဲ့အကျိုးကျေးဇူးဟာဆက်တမျိုးထီအောင်ရရှိနိုင်တယ်လို့ဟောဒီလိုမြတ်စွာဘုရားမေတ္တာရဲ့အကျိုးကျေးဇူးကိုယ်ပိုင်ရနိုင်တဲ့အကျိုးကျေးဇူးတွေဟာကိုယ်နဲ့သက်ဆိုင်တဲ့အကျိုးကျေးဇ
Antubati. Meta Nalona ye Pine Seha. Eight day come. Chanyandada, Apiore. A meta Pianavi solution. Chanyandada, Apio, machine I move. Chanyandada, Apio move, pitching there. Chanyandada, Ayare, so the Pogo. Meta Nalona, Piwane, Pogo, Mubepe. Chanyandada, Aya the Lu, Namane, Joga, Chanyandada, Ayama, Nore. Chojaro, Nola, Rekala, Puru Jere, no? Chanyandada, Aya, Chain Limabe, O Ekonyam, Aya, Nola, Rekamale, Satinye, Mugu, Mia. Midan alona, Pansinero, 8 dole, Nini Chai Chai, Apiola, Rekamale, Lanlan Sanzane, Dilu, Nola. Eight needed Chaimale, Namadonga, Napapakan, Dubinam, Padadi, Amen, sorry, Mamepu. Midan Lihen needed Nalona Panseneha, Edeka, Emoja Dora, Apio Dora Nedevine, Jane Duyararo, Sene Duyararo, Yandu Ned Duyararo, Molu Pandu, Apio needed Dreamer down Dai Kai Niare Hamuri, Joadat, Lampshan Niara Muri, Joadat. Amen, sorry. Meta de meta machine. Meta, Pamia atomesui. Amen, sorry, le kendoane. Nine chacha, apio biro, amen, sorry, mamebu. Alone nichai se agone, amen, gong lady, lala baba lady, met biro. No la re kamale, chiji lilin, tilupchetelo, tilupso. Era de lalos of meta, nalona paiseha. Manotanam piore, conepat tetla de puguri. Gune sozire puguri, alonga, guboma, chicken laja. Pavilo chicken nozo. Mita nalona pansin ye, mienaru, piora suraru, dora lara rua sa. Dope dama, ginasea ripsena. Dumianae, gilin, echamu, gibi, janebuguri hale. Do ye a bionya, janebuguri hale, came in doja, dilo solura, no? E de choja. Midan came at a bogu. See on air car genie. See on air car, see well, I read you. Oh, mid a tana in a loon and matare lu, long watcher, long watcher. Mid a tare bogu yet. See my lawe at a bogu, the car, naka, la chenla. Erelu, poiraru, sasanaru, sura. A mongins in a boguri. Pagari chilin nep yenatama, pola da de, dajamolu, lumiazuga chicken eh, eco mamiade, darawari lusore, lumahode, darawari ale, go boma chicken yade, eh, or namangani ne go with that boma chicken. Chicken yo nemangabu, diva da rekandi, go mamiade nade ale, go, song shout, song shout de lusura, beer and eri. Machaya on the coon at the deep bailey shija, the deep bailey shian. Madwadin and Yamadwabu, Malodin Namalopo Sura, a melulu, balulu, go, kuni sonsha pide. Annie at Jomazu, Majoya on tainting sonsha pide, kuni de soviet. A nani jin mita shivi say, go kiyidalu, a nagabe tata, a nani jinni, a cheap bide, so alu. Nadiga, go, kuni sonsha pide. Tiru Bior, no?
นมัคคอนอเนเนี่ยชาไหนเนี่ยอโจเจซูตะคู่อ่ะบ่าร้องโลซุโลชิมิตรหันณะลงตาปั่นชินมีเว้เนี่ยတွေ့แลมีหลอมไม่คันหยังอสิทธิ์สามีโลชิงเนี่ยตู้หาอสิทธิ์ไม่ตะพูตะเพ่ตากะปิดไล่เตเล่เน่ติเล่ตู้โกถิ่มั่นเจไม่ชิโหโลเล่เน่ตู้อสิทธิ์ มีรู้สุดาทุกขณะกูยาวชีพีรอมลาบุเมตตาเยสวนตัดดีจอมโมลุแล้วเนี่ยหาแล้วตู้บอกมาสู้เว้นตัวเราไม่ชิบุมีอะไรตู้กูเหล่านั้นสอนไม่ชิบุไอ้สิ่งกันเลยตู้สามีองค์เนาะตู้เย่ตู้ตาเราดุขะมาเบื่อรู้สุดเมตตาในลงตาไปชิมาไอ้เรื่องอโจเจซูริกูเลยยาชินไหนเนี่ยรู้ที่รู้สุด นั่นไม่ใช่จ้ะหรอตู้เวดังสิทธิ์ดังตมารีเจดีมิตรอาเลจินเลวทาร์เรปกุฎยาวหาสิทธิ์ดีเนี่ยมู่เล่นเล่นยามยามยาชินัยตมารีสังอาเรปูกองลานัยเนี่ยสิทธิ์ดีเนี่ยมู่รีทำเนี่ยลาเรดิลุสโลเรนั่นหมายกูจูมิวจ้ะหรอบารมุขาวโนปฏิเรดีมิตรอาเนลงนัยเป็นเชียบยันหาเสหามีรันจีเลนเอจันนี่เรสุเรยันหาเป็นเชียบชุด นับสองเชียงยาวลาเรียกขามาที่นั่นแม้จะเสียจ้ารออัตตามงโลกาลังกรอดีตีเรียกขามาเลยเว้ยยงกันเลวชาบีรออ๋อเห็นยินยูบีเตียรามันโมโมเป็นเนี่ยไอพี่อดว่าจะลุตีส่งตัวรามิวจุยวีบีรอมันเดียร์เว้ยเนี่ยสิ่งนั้นเลยว่าไอฉันส่วนเนี่ยสกัดเดียวเนี่ยไอพี่อดว่าจะลุตีส่งตัวรามิวพี่เด้ เอ็มดามะเมตตาเยจูริยาสินั่นแม้จะเสด็จจ้าเราเอริมิตรอาเดียกูเชื่อคำวิโรวิปัตนาเดียอาทุเมสอาทุลุอาเทมเมผูริไม่ยอมผู้โสดาเมตตาเดียเชื่อคำว่ามีอาทาร์เรปกุฎียาเมตตาในลงนั้นเป็นเช่นนั้นสันสุเรตมารีสวาอาริยาเชนยาตุหะตีเรขามา ลูกยีนับยีหูจบชับปีรอแต่ดันสีจาร์เรพมาพีมาพมาตัวเป็นไหนดีเรลูกฮอร์เรลูสูรเนาะยังสองจูเอร์เราที่เอาจูเจซูรียาชินไหนเนลูกยังสอบยากะที่ลูกไม่ได้ยังจูเจซูรีหูฮอจ้าสมารมุเกล็บเชื่อปะเนี่ยเดี๋ยวเช็คเห็นตัวเราเซมเปรย์ได้บ่าวลูกที่กันนี้ปูลองบีรอลูเรียอัดเรมะยังจำบุรี ส่งเสียงนี่เลยที่กันนี่ขบามาไม่ได้เดียหาอโลอาส่งออกเดียพี่ดีด้วยจ้าดูไรดูไรเนี่ยนั่งลงนั่งเรามาไม่ได้ยาวอาโลไม่ยาวไหนเลยสิมีมีด้วยอดีตดีเนี่ยนั่งลงนั่งเรามาไม่ได้เดียยาวดูเรื่อยๆจูซาอาทุจามาพี่เดลูกโกซีโกซีนั่งลงตัวเองบีรอไม่ได้เดียจูซาพ่อแม่อาทุนไหนยาบาสิกงดี มิตรบุญอ่อนตัดดวงมีอาสวาพียังกว่าฉันตาจะวาสีตัดดวงมีอาสวาพียังกว่าฉันตาจะวาสีมิตรใจจังต้องกับฉันยินยันจะวาสี เมตตาเยจังต้องกับฉันยินยันจะวาสีแต่สิจังมาสิจังมาสิฉันนาสิฉันนาโลยะสันนาปีวาสีแต่สิจังมาสิฉันนาโลยะสันนาปีวาสี ผู้หลังดาทุกข์เป็นไงซ้ำมิตรดาปุ่นเองดูติงเอามามโนตระดีตาวิตามปวายันดูทุกข์นักกามิตรดาปุ่นเองดูติงเอามาสุบังบุอมิตรดาดาวยามิวบาเวงเวลาเมนยองยิ่งเสียยงบังสุยาเจียว
ตะเวทันจุเมอุตตงลงสมยาสวัตตตวาโดยมโนตระติเมเมผุเสอิจิลินติเยเซนปิเตนสิงหลุติหุโตยิอัญญิอตรินัยทุกขเบงกะสาเซนทาวระเอเมจิตาตายาปวนนัญชันนาทุกขะติหุโตกุโมตระจาวันโนติ ဖုန်းလန်တာဝန္တာရှင်မြို့ဝမုံလူလျက်ကျင်သူဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကံတကလေအောင်လေးတဲ့ရောရှက်တင်ပြန်ပိတိတိဟုသောယနန်တို့သည်ဘဝရန်တို့ကောင်းစွာမဲ့သွေးကြိုင်လိုက်၍နေကြပါစေကုန်သတည်း